မင်္ဂလာပါ PPTV ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကကြိုဆိုပါတယ်မြမပြည်သူလူထုဟာအကြမ်းဖက်စစ်တပ်ရဲ့ဖိနှိပ်ရက်စက်မှုတွေကိုနှိမ့်ဆင်တဲ့အများကြုံတွေ့ခံစားနေရတယ်လို့ယခုရက်ပိုင်းမှာဆိုရင်မိုးဆက်မပြတ်ရွာသွန်းမှုတွေကြောင့်ဒေသတော်တော်များများမှာရေကြီးရေရှမ်းမြေပြုံမှုစတဲ့တဘာဝဘေးအန္တရာယ်တွေကိုတွေ့ကြုံခံစားနေကြရပါတယ်။ဒီထက်မှာစစ်ပွဲတွေကြောင့်နေရဆွန့်ခွာနေကြရတဲ့စစ်ဆောင်ပြည်သူတွေအများပြားလဲပါဝင်နေတယ်လို့သိရပါတယ်။အခုလိုရေဘေးဒဏ်ခံနေရတဲ့ပြည်သူတွေအတွက်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဘာတွေကူညီဆောင်ရွက်ပေးနေတာလဲဆိုတာသိရှိနိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကို PPTV ကအခုလိုဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့မေးပြီးတာကျေးဇူးတင်ပါတယ်ခင်ဗျာ။အဲတကယ်တော့အခုပြည်သူလူထုကပေါ့နော်စစ်ဆောင်တာတွေမကဘဲနဲ့ရည်ပေးဆောင်မှာဖြစ်နေရတော့ဒုက္ခတွေပို့လာတာပေါ့နော်။အဲ့တော့ပြည်သူတွေရဲ့ဒုက္ခကကျွန်တော်တို့ရဲ့ဒုက္ခပဲ။ဒါကြောင့်ကျွန်တော်တို့အနေနဲ့စာနာမှုရှိရဲ့။ဒါကြောင့်လူသားစာနာဝန်ကြီးဌာနအနေနဲ့ဒါကိုချက်ချင်းတုံ့ပြန်ဆောင်ရွက်တာတွေလုပ်ပါတယ်။အဲ့လိုလုပ်တဲ့အခါကျတော့ကျွန်တော်တို့အနေနဲ့အဓိကဘာအရေးကြီးလဲဆိုတော့ဒီကာလမှာပေါ့မိုးလေဝသသတင်းတွေကိုပုံမှန်ထုတ်ပြန်နိုင်ဖို့အရေးကြီးတယ်။ကျွန်တော်တို့ဝန်ကြီးဌာနကမိုးလေဝသသတင်းတွေကိုပတ်စင်ပုံမှန်ထုတ်ပြန်နေတာရှိ။အဲ့ဒီမှာရေကြီးကြီးရှန်တာနဲ့ပတ်သက်ပြီးတော့လည်းပြည်သူတွေတည်တင်းတိတိုက်တာတွေပေါ့ဒါတွေကိုလည်းကျွန်တော်တို့ထည့်သွင်းတယ်။နောက်တစ်ခုကတော့ဒီကာလမှာပြည်သူတွေဆောင်ရန်ရှောင်ရန်တွေကိုလည်းဒီကျွန်တော်ရဲ့ဒီ website ဒီ page ဒီသတင်းတွေမှာလည်းကျွန်တော်တို့ထည့်ထားတာရှိ။ဒါကပထမအရေးကြီးတဲ့အချက်ပေါ့နော်။နောက်တစ်ချက်ကတော့တကယ်ဒုက္ခရောက်တဲ့နေတွေကိုကူညီတဲ့ကိစ္စပေါ့။အဲ့လိုကူညီတဲ့အခါမှာလည်းခုနပြောသလိုပြည်သူတွေကဒုက္ခပေါ့ဒုက္ခဆင့်လာတာမလို့ကျွန်တော်ကလည်းအလေးထားပြီးတော့ဆောင်ရွက်ဖို့လိုတယ်ပေါ့။အဲ့တော့အကူအညီကနှစ်ပိုင်းပေါ့ပြည်သူကပြည်သူထောက်ပံ့ထားတဲ့အကူအညီနဲ့ကူညီတာရှိတယ်နိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့ကူညီရတဲ့အပိုင်းတွေရှိတယ်ပေါ့နော်အဲ့တော့လက်တလောမှာတော့ဒီကာလမှာပေါ့နော်စစ်ဆောင်နေအပြင်ကိုဒီရေဘေးဒဏ်ခံရတဲ့လူတွေပေါ့အလုံးပေါင်းကျွန်တော်တို့ဒီတလအတွင်းပေါ့ပြောရမယ်ဆိုရင်ဒီဇူလိုင်ဇွန်လကုန်ကနေပြီးတော့ပေါ့အခုဩဂုတ်လစန်းတိပေါ့နော်ဩဂုတ်လစန်းတိဆိုရင်ကျွန်တော်တို့ဒီရေဘေးတင့်ပြည်သူပေါ့နော်အဲ့တော့စစ်ဆောင်နေအပါဝင်ပေါ့စစ်ဆောင်နေရေဘေးနဲ့ခံရတာလည်းပါတယ်အဲ့တော့အားလုံးပေါင်းဆိုလို့ရှိရင်၅ဒိန်နီးပါးကိုကျွန်တော်တို့ဝန်ကြီးဌာနကဒီတလအတွင်းမှာဒါကူညီခဲ့ပြီးဖြစ်တယ်ဒါကကျွန်တော်အားလုံးကိုခြုံပြီးတော့ပြောတာပေါ့အဲ့လိုကူညီရတဲ့ခါကျတော့ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့တကယ်ဆောင်ရွက်တဲ့ခါမှာပူးပေါင်းချိတ်ဆက်ဆောင်ရွက်မှုတွေနဲ့တွားခဲ့တာပေါ့နော်ဘယ်လိုပူးပေါင်းချိတ်ဆက်ဆောင်ရွက်လဲဆိုရင်ကျွန်တော်တို့ကနှစ်မျိုးရှိတယ်တစ်မျိုးကတော့ဒီရေဘေးဒဏ်ခံရတယ်ဆိုတော့တနိုင်ငံလုံးမှာခံရတာအဲ့တော့ကျွန်တော်တို့ရဲ့စိုးမိုးနေမြေတွေရှိတယ်ကျွန်တော်တို့မစိုးမိုးသေးတဲ့နေမြေတွေလည်းရှိတယ်ကျွန်တော်တို့တစ်ခုမှမချမ်းဘူးကျွန်တော်တို့စိုးမိုးခြင်းမရှိတဲ့နေမြေတွေမှာရောစိုးမိုးနေမြေတွေမှာနှစ်ခုစလုံးမှာရှိတဲ့ရေဘေးဒဏ်ခံပြည်သူတွေကိုကျွန်တော်ကကူညီတာကူညီတာဆိုပထမဆုံးကြီးကျွန်တော်တို့ရဲ့ဒီစိုးမိုးတဲ့နေမြေတွေမှာတော့တက်ဆိုင်ရာကျွန်တော်တို့ဒေသအုပ်ချုပ်ရေးတာဝန်ခံတွေရှိတယ်နောက်ပြီးတဲ့ခါကျတော့ကာကွယ်ရေးကယ်ဆယ်ရေးအဖွဲ့တွေရှိတယ်ရက်ကြီးတိုက်နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေတော်လှန်ရေးအင်အားစုတွေနောက်ပြီးတော့အဲ့ဒီမှာရှိတဲ့ကျွန်တော်တို့ရဲ့လူမှုဖွဲ့စည်းတွေပေါ့နော်ကျွန်တော်တို့ကွန်ရက်တွေရှိတာပေါ့အဲ့ဒီအဖွဲ့အစည်း CBU CS တွေနဲ့ပူးပေါင်းပြီးတော့ကျွန်တော်ကမတန်ဆွမ်းနေတက်ကြီးရွယ်ဦးတွေခလေးသူငယ်တွေကိုဝန်ဆောင်တွေစသဖြင့်ပေါ့တခုမှမကြံမဲနဲ့တယောက်မှမကြံမဲနဲ့ကျွန်တော်တို့ဟိုထိရောက်စွာဆောင်ရွက်နိုင်ဖို့အတွက်ကိုကျွန်တော်တို့ဒါကူညီနေတာပေါ့နော်ဒါကတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့စိုးမိုးနယ်မြေတွေမှာကူညီတာအခြားဒေသတွေမှာပေါ့နော်ပြည်သူတွေဒုက္ခရေဘေးဒဏ်ခံရတဲ့ပြည်သူတွေအတွက်ကိုလည်းကျွန်တော်တို့သက်ဆိုင်ရာဒေသတွေမှာကျွန်တော်တို့ရဲ့အကွန်ရက်တွေရှိတယ်ချိတ်ဆက်ဆောင်ရွက်နေရတယ်ရှိတယ်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ဟန်နဲ့ကူညီဆောင်ရွက်နေတဲ့ကိစ္စတွေရှိဒါလည်းကျွန်တော်တို့ကဘာမှမခွဲခြားဘဲနဲ့ကျွန်တော်တို့ဆောင်ရွက်တာဖြစ်တယ်။ဘာကြောင့်ဆိုတော့ပြည်သူဒုက္ခကိုအားလုံးကိုကျွန်တော်တို့ကပြည်သူအစိုးရအနေနဲ့ဆောင်ရွက်တဲ့သဘောဖြစ်ပါတယ်လို့နောက်တစ်ခုကတော့ဒီလိုမျိုးဖြစ်တဲ့အချိန်ကာလမှာပေါ့နော်ပြည်သူတွေကိုခုနပြောသလိုဒီရေးပေါ်ဆန္ဒရေးခါတွေကူညီတယ်အမိုးကာတွေကူညီတယ်ဒါတွေအပြင်ကိုပြည်သူတွေဒီကာလမှာပေါ့နော်ဒီကာလမှာဒီကုသရောဂါတွေကလည်းရေနဲ့အတူတူဖြစ်နေတာတွေဖြစ်တော့ဒါနဲ့ပတ်သက်တဲ့ပညာပေးတာတွေနောက်ဆောက်ရှောက်ကူညီမဲ့ကိစ္စတွေကိုလည်းအခြားလိုအပ်တဲ့ဝန်ကြီးဌာနတွေနဲ့ကျွန်တော်တို့ညှိနှိုင်းပြီးတော့အချက်လက်တွေမျှဝေပေးပြီးတော့လိုအပ်တဲ့အကူအညီတွေကိုပေါင်းဆက်ချိတ်ဆက်ဆောင်ရွက်တာတွေရှိတယ်။အဲ့တော့ NUG အနေနဲ့ကတော့ခုနပြောသလိုပဲပေါ့နော်။အားလုံးအရေးပေါ်လာတဲ့အခါမှာအရေးပေါ်ကာလကူညီဆောက်ရှောက်ဖို့ဆိုပြီးတော့ကျွန်တော်တို့ကအစဉ်အသင့်ကျွန်တော်တို့ကရန်နေရာရှိပြီးသားဖြစ်တယ်။ရေးပေါ်ကာလမှာဘလို့ချိတ်ဆက်ဆောင်ရွက်ရမယ်ဆိုတဲ့ရန်နေရာဖြစ်ပြီးရှိပြီးသား။အဲ့ဒီရန်နေရာကကျွန်တော်တနိုင်ငံလုံးအနေနဲ့လွှမ်းခြုံထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ control data တွေမှာကောနောက်တစ်ခါတိုင်းရင်းသားဒေါ်လာအင်အားစုအဖွဲ့တွေမှာကောဒါတွေနဲ့ကျွန်တော်တို့က federal unit တွေသက်ဆိုင်ရာ data မှာရှိတဲ့လူသားစာနာနဲ့ပတ်သက်တဲ့တာဝန်ခံနေတဲ့အဖွဲ့တွေเนาะနောက်ပြီးတော့ကျွန်တော်တို့ဒီအားလုံးနဲ့ပေါ့เนา
ချိတ်ဆက်ပြီးတဲ့ယန္တရာရှိပြီးသားဖြစ်တော့ဒါတွေနဲ့ကျွန်တော်တို့အ мян ချိတ်ဆက်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေတာရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တော်လိုင်းရင်အားစုတွေအားလုံးဟာတစုတစည်းတဲ့အမြဲတမ်းလူသားဆန္ဒကိစ္စကိုပေါင်းပြီးတော့ကျွန်တော်တို့စုပေါင်းပြီးတော့ပူးပေါင်းပြီးတော့လက်တွဲပြီးတော့ဆောင်ရွက်တာဖြစ်တဲ့ကြောင့်အဲ့ဒီပုံစံနဲ့ကျွန်တော်တို့အနေနဲ့ကူညီနေပါတယ်လို့ဟုတ okay, ်ကဲ့ဆရာကြီးကျေးဇူးပါအခုနဆရာကြီးပြောတဲ့အထက်မှာဆိုရင်ဒါလူကြီး၅သိန်းကျော်လောက်ကိုကူညီပေးပြီဆိုတာသိရပါတယ်အဲအဲ့ဒီထက်မှာအထူးသဖြင့်ပေါ့နော်စစ်ဆောင်ပြည်သူတွေရောဘလောက်အများကြီးပါဝင်လဲပေါ့နောက်တစ်ခုကအဲ့ဒီစစ်ဆောင်ဒေသတွေပါရောဘလောက်ထိဒီရေပေးတံခံနေရတာတွေအဲကျွန်တော်တို့ရှိနေလဲနောက်တော်လိုင်းအင်အားစုတွေအဲဘက်မှာရောကျွန်တော်တို့ဘလောက်ထိပေါ့နော်အဲရေပေးတံခံနေရတာတွေရှိတယ်ဒါတွေကိုလည်းဆရာကြီးတို့ဝန်ကြီးဌာနရဲ့ကူညီဆောင်ရွက်မှုတွေသိပြကြည်ခင်ဗျာဟုတ်အဲဒီဟာကတော့ကျွန်တော်တို့ပြောရရင်တော့ဒါအမှုစိတ်ချက်လက်တွေကျွန်တော်တို့မှာရှိတယ်ကျွန်တော်တို့မှာစည်ရင်းစရာတွေရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အစိုးရအနေနဲ့ဆောင်ရွက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအမြဲတမ်းအချက်အလက်တွေရရှိအောင်ကျွန်တော်တို့ဆောင်ရွက်တယ်။နောက်ပြီးလို့ရှိရင်စည်ရင်းစရာအတိအကျထားတယ်။ကျွန်တော်တို့ပြန်ပြီးတော့ဒီစည်ရင်းစစ်ခံယူနိုင်ဖို့အတွက်ကိုလည်းကျွန်တော်တို့ဆောင်ရွက်ရတာဖြစ်တဲ့အတွက်ကြောင့်အတိအကျရှိတယ်ပေါ့နော်။အခုလက်ရှိမှာတော့ကျွန်တော်တို့ခန်းစားရတဲ့တိုင်းတွေကမကွေးတိုင်း၊စကိုင်းတိုင်း၊မန္တလေးတိုင်း၊ပဲခူးတိုင်း၊အေရဝတီ၊တနင်္လာရီပေါ့နော်။ပြည်နယ်တွေဆိုကချင်း၊ရခိုင်၊ရှမ်းမြောက်အခုဆိုလို့ရှိရင်ကျန်တဲ့ကရင်ပေါ့နော်။စသဖြင့်ပေါ့ကျွန်တော်တို့ဒီအသီးသီးမှာကျွန်တော်တို့ရှိတဲ့ကြေးရွာပေါင်း900ကျော်မြို့နယ်28မြို့နယ်ကနေကြေးရွာပေါင်း900ကျော်ကိုကျွန်တော်တို့အခုထောက်ပံ့နေတာဖြစ်တယ်အဲ့ဒီကမှခုနပြောတဲ့လူဦးရေကခုန5သိန်းနီးပါးပေါ့တကယ်အတိအကျပြောရင်ပြီးခဲ့တဲ့လကုန်ထိပေါ့အခုဒီလဇန်လေးရက်ပိုင်းလေးမပါဆိုရင်4သိန်း84,465ဦးဒါကျွန်တော်တို့ထောက်ပံ့ကူညီတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီအဲ့လိုဆောင်ရွက်တဲ့အခါမှာလေခုနချိတ်ဆက်ဆောင်ရွက်တဲ့အခါမှာအခုဆောင်ရွက်ပြီးတာရှိတယ်လို့အခုလက်ရှိကျွန်တော်တို့ရှိမှရရှိတဲ့အချက်အလက်တွေပေါ့ဒီအချက်အလက်တွေကလည်းဆက်လက်ရရှိစေဖြစ်တယ်အဲ့တော့ရရှိစေရှိတဲ့အချက်အလက်တွေထဲမှာဆက်ပြီးတော့ကျွန်တော်တို့ဆောင်ရွက်ဖို့ကရင်ပြည်နယ်ဆိုကြာရင်စိတ်ကြီးတို့ concrete တို့လိုင်းပွဲတို့အပါအဝင်ပေါ့နေရာအနှံ့မှာကူညီဖို့လည်းကျွန်တော်တို့ချိတ်ဆက်ဆောင်ရွက်နေတာရှိတယ်အဲ့ဒီလိုပဲအခြားပဲခူးတိုင်းတို့နော်ကြာတဲ့တနင်္လာရီတို့စသဖြင့်မွန်ပြည်နယ်တို့စသဖြင့်ကျွန်တော်ဆက်လက်ပြီးတော့ချိတ်ဆက်နေတာကြီးလည်းရှိတယ်အဲ့ဒါအားလုံးပေါင်းပြီးတော့ကျွန်တော်တို့ကဓာတ်တွေကိုကျွန်တော်ကူညီဆောင်ရွက်ရမှာဖြစ်တယ်ပေါ့နော်ဆိုတော့အဲချုပ်ပြီးပြောရရင်တော့ဒီနိုင်ငံနဲ့တဝမ်းမှာရေပေးတဲ့ပြည်သူတွေကိုကျွန်တော်တို့အားလုံးကနဲ့ချိတ်ဆက်ဆောင်ရွက်တဲ့အခါမှာခုနအကူအညီတွေကိုပေးတဲ့အခါမှာပေါ့နော်ကျွန်တော်တို့ပြည်သူကပြည်သူအကူအညီနဲ့ဆောင်ရွက်တာရှိတယ်လို့နိုင်ငံတကာအကူအညီရတယ်လို့ကျွန်တော်ခုနပြောခဲ့တာရှိတယ်အဲ့တော့ပြည်သူကပြည်သူရဲ့အကူအညီနဲ့တွားတဲ့ကိစ္စကကျွန်တော်တို့အနေနဲ့အခုလက်တလောမှာတိမ်ပေါင်း1452သိန်းကူညီခဲ့ပြီးဖြစ်ပြီးတော့နိုင်ငံတကာဖွဲ့စည်းတွေနဲ့ဆက်ဆက်ပြီးတော့ကူညီတာအဲ့ဒါကဘယ်လိုပါလဲဆိုတော့ကျွန်တော်တို့နိုင်ငံတကာဖွဲ့စည်းတွေကနေပြီးတော့မြေပြင်မှာရှိနေတဲ့တကယ့် community နဲ့ actors တွေလူမှုဖွဲ့စည်းတွေ CBO CS တွေနဲ့တည်းရဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်တာတွေရှိတယ်။အဲဒီချိတ်ဆက်တဲ့ဆောင်ရွက်တဲ့အဖွဲ့အစည်းတွေကလည်းတကယ်ဒုက္ခရောက်တဲ့ပြည်သူနဲ့အနီးစပ်ဆုံးမှာရှိတဲ့အဖွဲ့အစည်းတွေဖြစ်တယ်။အဲဒီအဖွဲ့အစည်းတွေကကျွန်တော်ရဲ့ကွန်ရက်ကျွန်တော်တို့နဲ့ချိတ်ဆက်ဆောင်ရွက်နေတဲ့အဖွဲ့အစည်းတွေပဲဖြစ်တယ်။ဆိုတော့ဒီအဖွဲ့အစည်းတွေဒီနေရာမှာဒီလိုဆောင်ရွက်နေတယ်ဆိုတာကိုနိုင်ငံတကာကရသိရှိပြီးတော့ဒါကိုတည်းရဲ့ဆောင်ရွက်တဲ့အကူအညီမျိုးတွေဖြစ်ပြီးတော့ကျွန်တော်ကဒီလို facilitation ပေါ့နော်။ဂျာကနေပြီးတော့ဆက်ဆက်ပြီးတော့ပို့ပြီးတော့ချောမွေ့အောင်ကျွန်တော်ကူညီရတာဖြစ်တယ်တကယ်လက်တွေ့အကောင့်ထဲပေါ်လာတော့မြေပြင်မှာရှိတဲ့ community နဲ့ actors တွေဖြစ်တယ်ပေါ့အဲ့တော့နိုင်ငံတကာရဲ့ကူညီကလည်းမနည်းပါဘူးဒီကြားထဲမှာသိန်းပေါင်းဒီ2,869သိန်းကျော်ရှိတယ်ပေါ့နော်အဲ့တော့ခုနအားလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အားလုံးသိန်းပေါင်းအခုလက်ရှိလကုန်အထိဆိုရင်သိန်းပေါင်း4,319သိန်းကူညီထောက်ပံ့ခဲ့ပြီဖြစ်တယ်ဆိုတော့အပြည်သူက5သိန်းကျော်တကယ်ငွေထောက်ပံ့တဲ့ကူညီက4သိန်း3,000အဲ့တော့4,000သိန်းပေါင်း4,319သိန်းပေါ့နော်ဒါကျွန်တော်တို့ကူညီဆောင်ရွက်ခဲ့တာဖြစ်တယ်ဒါတွေအကုန်လုံးကခုနပြောသလိုပူးပေါင်းပြီးတော့ဆောင်ရွက်တာဖြစ်တယ်ဒါအတွက်ကိုလည်းကျွန်တော်အနေနဲ့ဒီနေရာမှာအလင်းသိမ့်လို့တခါလေးပြောချင်တာကတော့တကယ်တမ်းကျတော့တကလက်တွေ့မြေပြင်မှာကူညီဆောင်ရွက်ပေးတဲ့သူတွေကတကယ်ကိုဆောင်ရွက်နိုင်လို့ကျွန်တော်တို့အစိုးရအနေနဲ့လည်းအမှန်ဒီကိုချိတ်ဆက်ဆောင်ရွက်နိုင်တယ်အကောင့်ထဲပေါ်နိုင်တယ်ဆိုတာကိုပြရလဲရောက်တယ်ပေါ့နော်အဲ့လိုဆောင်ရွက်နိုင်တဲ့အတွက်ကြောင့်ဒီလိုဆောင်ရွက်ပေးတဲ့သူတွေအကုန်လုံးကျေးဇူးတင်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။နိုင်ငံတကာကနေထောက်ပံ့ပြီးတော့ကျွန်တော်တို့နဲ့ချိတ်ဆက်ဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအကုန်လုံးကိုလည်းကျေးဇူးတင်တယ်လို့ဒီမှာတလက်စာရဲကျွန်တော်အနေနဲ့ပြောချင်ပါတယ်။ဟုတ်ကဲ့ဆရာကြီးကျေးဇူးပါ။နောက်တစ်ခုမေးချင်တာကတော့အခုဒါဆရာကြီးတို့ကူညီမှုတွေကလည်းဒါတကယ်ဟိုမနည်းလာပါဘူး။အဲ့တော့ဒီနေရာမှာကျွန်တော်တို့သိသလောက်ဆိုရင်အကြမ်းဖက်စစ်တပ်ကဒီပြည်သူကိုဒီအဲ့ဒီလိုပေါ့လူသားချင်းစာနာတဲ့အကူအညီတွေမရောက်အောင်ဟန်တားမှုတွေဟိုဗကြခဏကျွန်တော်တို့ပြုလုပ်တာတွေတွေ့ရတော့အဲဒီဆရာကြီးတို့ဝန်ကြီးဌာနအနေနဲ့ကရောအဲဒီပေါ်မှာဘယ်လောက်ထိအခက်အခဲတွေစိန်ခေါ်မှုတွေကြားကနေပြီးတော့ဒီလိုပြည်သူကိုကူညီထောက်ပံ့မှုတွေလုပ်ရတယ်ဆိုတာလည်းသိပြရပြီဗျအဲအဲ့ဒီမိကုံးကတော့အရန်အရေးကြီးတယ်လို့သိလက်ကောင်းတယ်တကယ်လဲဟိုခက်ခက်ခဲခဲကြော်လွန်ရတယ်ဗောနော်ဒီဟာကိုမကြော်လွန်ဘဲနဲ့ကျွန်တော်တို့ဒီကိုလက်တွေ့မြေပြင်မှာဆောင်ရွက်နိုင်မှုဆိုတာမလွယ်ပါဘူး
ဒါကြောင့်ကျွန်တော်တို့ NUG အစိုးရအနေနဲ့တကယ်ကိုလက်တွေ့မြေပြင်မှာအကောင့်ထည့်ဖော်နိုင်နေဆိုတာဒီအခက်အခဲတွေကိုကျော်လွန်နိုင်လို့ဖြစ်ပါတယ်။အဲကြောင့်ဒီအခက်အခဲတွေဘယ်လောက်ရှိတယ်လဲ?ကျွန်တော်တို့ကျော်လွန်ကခက်ခဲတဲ့ကျော်လွန်လို့မရသေးတဲ့အခက်အခဲတွေလည်းရှိတာပေါ့နော်။နောက်ထပ်ထပ်ပြီးတော့ဖြစ်ပေါ်လာတဲ့အခက်အခဲတွေလည်းရှိတာပေါ့။ဘာပဲဖြစ်ဖြစ်ကျွန်တော်တို့အခုလိုလူသားဆန္ဒအကူအညီကိုပေးတဲ့အခါမှာအဓိကကတော့လက်ခံတဲ့လူနဲ့ဆောင်ရွက်ပေးတဲ့လူကြားပေါ့နော်။ဒါအဲ့ဒါဆက်သွယ်မှုကအရန်အရေးကြီးတယ်။အဲ့ဒီကြားမှာသတင်းပေါက်ကြားမှုမရှိဘူးဟာကျွန်တော်အလေးထားပြီးတော့ကျွန်တော်ဆောင်ရွက်ရတာရှိရဲ့။နောက်တစ်ချက်ကငွေကြေးစည်းစိမ်မှုပေါ့။ငွေကြေးစည်းစိမ်မှုအပိုင်းမှာလည်းကျွန်တော်တို့ဒီအကူအညီပြည်သူလက်ဝယ်ကိုအဆင်ပြေပြေချောချောမွေ့မွေ့ရောက်ရှိဖို့အတွက်ကိုကျွန်တော်တို့အနေနဲ့ဒါအဓိကထားဆောင်ရွက်ရတယ်။ဒီမှာစိန်ခေါ်မှုတွေအများကြီးရှိရဲ့။ဒါတွေကအထူးအသေးစိတ်တော့ကျွန်တော်မပြောလို့တော့ဘူး။ဒါပေမဲ့ကျွန်တော်တို့ဒါကိုကြော်လွှားပြီးတော့ဆောင်ရွက်နိုင်နေတယ်လို့ပြောလို့ရပါတယ်။နောက်တစ်ခါတည်ယူပို့ဆောင်တဲ့လုပ်ငန်းစဉ်တွေမှာဒါတွေမှာလည်းအခက်အခဲရှိရဲ့။နောက်တစ်ခုကတော့ဒီအချိန်ဆက်တွေမှာအင်တာနက်ဖြတ်တောက်တာတွေတရင်ချက်လက်တွေအချိန်နဲ့တပြေးညီရရှိနိုင်မှုအပေါ်တွေမှာတုတ်ပြန်နိုင်မှုဆောင်ရွက်ရတဲ့ကိစ္စတွေမှာစိန်ခေါ်မှုတွေအများများတယ်ပေါ့ဒါပေမဲ့အခုလက်ရှိကျွန်တော်ခုနကတော့လူဦးရေတွေရောပမာဏတွေရောကျွန်တော်ပြောနိုင်တာဖြစ်တယ်တကယ်လည်းလက်တွေ့ခံစားရတဲ့ပြည်သူတွေကအခုကျွန်တော်တို့ပြောတဲ့ဟာကိုနားထောင်မြင်နေအော်ငါတို့ခံစားနေရတယ်ဆိုတာလည်းသူတို့ကတကယ်သိရှိပြီးသားဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ဒါတွေကအမှန်တကယ်မြေပြင်မှာဖြစ်ပေါ်နေပြီပေါ့ဒါပေမဲ့စိန်ခေါ်မှုတွေကတော့ရှိတယ်ပေါ့ဒါပေမဲ့ကျွန်တော်တို့အခက်အခဲတွေကိုကျွန်တော်တို့ကြော်လွန်ပြီးတော့ကျွန်တော်တို့ဆောင်ရွက်နိုင်ပါတယ်ဆိုတာလေးကိုပြောချင်တာဖြစ်ဟုတ်ကဲ့ပါဆရာကြီးခုနဆရာကြီးပြောခဲ့တဲ့အထဲမှာတော့နိုင်ငံတကာအကူအညီတွေလည်းပါတာတွေ့ရပါတယ်အရင်ကကျွန်တော်တို့ဒါတချို့ဒီကယ်ဆယ်ရေးနဲ့ပတ်သက်လို့ရှိရင်နိုင်ငံတကာအချို့သောဒီနိုင်ငံတွေကလည်း NUG နဲ့ဓာတ်ရိုက်ချိတ်ဆက်တာမျိုးတွေမဟုတ်ဘဲနဲ့အကြမ်းဖက်စစ်တပ်နဲ့ချိတ်ဆက်တာမျိုးတွေတော်လိုင်းအင်အားစုတွေနဲ့ဓာတ်ရိုက်ချိတ်ဆက်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်အဲ့လိုအကြမ်းဖက်စစ်တပ်ကိုသွားပြီးတော့ကူညီတာမျိုးတွေလည်းရခိုင်ကကြားခဲ့ဥတာတွေရှိတော့ဆရာကြီးအနေနဲ့ဒီနေရာကနေပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေကူညီပေးတဲ့အဖွဲ့အစည်းတွေကိုဘယ်လိုသတင်းစကားပါကြင်ပါလဲခင်ဗျအဲ့တော့တကယ်တမ်းဆိုလို့ရှိရင်တော့ဒီအချက်ကလည်းကျွန်တော်တို့အမှန်တကယ်ကြုံတွေ့နေရတာဖြစ်တယ်တကယ်တော့တကယ်ဒုက္ခရောက်တဲ့လူတွေဘယ်မှာရှိသလဲအဲ့အမှန်တကယ်ဒုက္ခရောက်တဲ့လူတွေကိုကူညီနိုင်ဖို့ကျွန်တော်တို့လိုတယ်ပေါ့တနေငံလုံးကတော့ဒုက္ခတွေပဲပေါ့ဒါပေမဲ့အဲ့ဒုက္ခတွေမှာမှအလွန်ကိုအရေးပေါ်ပေါ့အမှန်တကယ်ဒုက္ခရောက်နေပြီးတော့ကူညီဖို့လက်လှမ်းဝေးတဲ့နေရာသူတွေပေါ့တော့တကယ်အကူအညီမရမဲ့မြရရရရခက်ခဲတဲ့လူတွေပေါ့ဒါတွေကကျွန်တော်တို့ကအရန်ရည်ကြည့်တယ်ဒါကတော့ပုံမှန်တမျိုးကြနီးနေတယ်တောင်းနေလို့မရဘူးပေါ့တမျိုးကြနီးနေတယ်နိုင်ငံတကာရဲ့အကူအညီတွေကတော့အဲသက်ဆိုင်ရာကနေပြီးတော့ဒီစစ်ကောင်စီရဲ့ control စစ်ကောင်စီရဲ့ထိန်းချုပ်ကနေပြီးတော့တဆင့်ပေါ့နော်ဒီတောင်းရတဲ့ကိစ္စတွေများတယ်ပေါ့နော်များတဲ့အခါကျတော့ဒါတမျိုးကြနီးပေါ့အဲ့တမျိုးကြနီးရဲ့ဆောင်ရွက်မယ်ဆိုရင်တော့တကယ်လိုအပ်တဲ့နေရာကြီးမရောက်ဘူးပေါ့အဲ့လိုမဟုတ်ဘဲနဲ့ရန်နေရာဆောင်ရွက်မှုရန်နေရာအသင့်နေပေါ့နော်အကောင့်ထဲပေါ်ဆောင်ရွက်မှုဒါအမြဲတမ်းလိုပါတယ်လို့ဘာကြောင့်လဲဆိုတော့လူတိုင်းရဲ့ဆန္ဒထောက်ပံ့မှုကိစ္စရပ်တွေကိုဆောင်ရွက်နေကြတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုအဓိကပြောချင်တဲ့အချက်ပေါ့ခုနမေးတော့ပြောချင်တဲ့အချက်ကတော့နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ကတော့ဒါနိုင်ငံတကာမှာရှိတဲ့လုံထုံးလုံးနေရှိတဲ့ do no harm ဆိုတာရှိတယ်အဲ do no harm ဆိုတဲ့ principle ပေါ့ဆိုတာကတော့စေတနာကနေဝေဒနာမဖြစ်ဖို့ပေါ့နော်နောက်တစ်ခုကတော့ no one left behind ဆိုတာရှိတယ်ခုနလိုတကယ်ဒုက္ခရောက်တဲ့လူတွေကြံ့ရင့်ခဲ့တာမဟုတ်ဘဲနဲ့နော်နီးရက်ဆက်ရာနဲ့လက်တင်တလူမျိုးဖြစ်မသွားဘူးပေါ့ဒါအတွက်ကလည်းအမတန်သတိထားပြီးတော့ဆောင်ရွက်ရမယ့်လူတွေဖြစ်တယ်ပေါ့နောက်တစ်ခုကလည်းလက်ခံတဲ့ပြည်သူတွေလူထုပါပေါ့နော်နိုင်ငံရေးရအသုံးချခံမဖြစ်ဖို့အရန်အရေးကြီးတယ်ဆိုတော့ကဒီထောက်ပံ့ကူညီတဲ့ကိစ္စတွေဟာဒီလက်ခံရတဲ့ပြည်သူတွေအတွက်နိုင်ငံရေးရအသုံးချခံဖြစ်သွားတဲ့ကိစ္စမျိုးတွေရှိခဲ့တာရှိဒါမျိုးမဖြစ်ဘူးနိုင်ငံတကာကလည်းကျွန်တော်တို့နဲ့လက်တွဲပြီးတော့ပူးပေါင်းဆောင်ရွက်ဖို့လိုတယ်တကယ်လည်းအခုတော့လက်တွဲဆောင်ရွက်တာတွေကျွန်တော်တို့စနေပါနောက်တစ်ခုကတော့လက်ခံတဲ့ပြည်သူတွေကဂုံတိတ်ကရှိရှိလက်ခံနိုင်အောင်နိုင်ငံတကာအဖွဲ့အစည်းတွေကဒီအချက်ကိုသတိထားပြီးတော့ဆောင်ရွက်ဖို့လိုရပေါ့လက်ခံနိုင်တဲ့လူတွေကဂုံတိတ်ကရှိရှိလက်ခံနိုင်ဖို့ဆိုတာကျွန်တော်တကယ်မြေပြင်မှာဆောင်ရွက်နေတဲ့အခါမှာအခုလက်ရှိနိုင်ငံတကာအဖွဲ့အစည်းတွေနဲ့ကျွန်တော်ညှိနှိုင်းနေတဲ့အခါမှာဒီအချက်ကအလွန်အရေးကြီးပါတယ်ဆိုတော့ဒါကိုလည်းကျွန်တော်တို့အနေနဲ့ကြော်လွှားနေရတာရှိတယ်ဒါကိုလည်းနိုင်ငံတကာအဖွဲ့အစည်းတွေနဲ့တိတိကျကျသတိထားပြီးတော့ဆောင်ရွက်နိုင်ဖို့လိုပါတယ်လို့အဓိကအဖြစ်ပေါ့နော်ဒါကိုကျွန်တော်ပြောချင်တာဖြစ်ပါဟုတ်ကဲ့ပါဆရာကြီးဖြည့်ဆွက်ပြီးတော့ပြောချင်တာရှိရင်ပြောပြပါအောင်ခင်ဗျာဟုတ်အဲ့တော့အဓိကအရေးကြီးတာကတော့ခုနပေါ့နော်နိုင်ငံတကာအဖွဲ့အစည်းတွေနဲ့အကူအညီပေးတဲ့အခါမှာခုနပြောတဲ့ရန်နေရာအသင့်နဲ့ကူညီဖို့ဆိုတာတော့နိုင်ငံတကာအနေနဲ့အရေးကြီးဆုံးအချက်ဖြစ်တယ်ပေါ့အဲ့ဒါကဘာလဲဆိုတော့ခုနပြောဆိုဥပမာဆိုရင်နိုင်ငံတကာရဲ့အလှူငွေတွေကဒီကုလသမဂ္ဂနဲ့ UNIGU ဆီရဲ့တဆင့်အဓိကတွားတာများတယ်အာဆီယံဆိုလို့ရှိရင်အာဆီယံအဟာစင်တာဆိုတာရှိအဟာစင်တာကနေတွားတာရှိဆိုတော့ဒီနှစ်ခုလုံးမှာတကယ်ဒုက္ခရောက်တဲ့လူတွေကိုဒီလူတွေရှိရောက်အောင်သွားနိုင်တဲ့နီလန်ဒါ alternative mechanism လို့ခေါ်လဲရတယ်။ငကိုအစီအစဉ်တွေကိုဖျက်ပစ်ဖို့ပြောတာမဟုတ်ဘူး။ငကိုအစီအစဉ်တွေကတော့ရှိကိုရှိရမယ်။အဲ့ဒီတိုင်းသွားနေတာအတွက်ကိုလည်းကျွန်တော်တို့ကကြိုးစားတယ်။
ထောက်ခံတယ်ကျေးဇူးတင်တယ်အဲ့ဒီအပြင်ကိုကိုထိရောက်တဲ့ alternative mechanism ဒါမှမဟုတ်ရှင်ဒါ additional ပေါ့ထပ်ပြီးတော့ပေါင်းတယ်ပေါ့နော်ဖြည့်ဆွက်တဲ့နော် mechanism တခုရန်နေရတော့လူကိုလိုအပ်တယ်ပေါ့ဒါကိုလည်းတချို့သောနိုင်ငံတကာအဖွဲ့အစည်းတွေစတင်ကျင့်သုံးလာတာရှိပါတယ်ဒါကြောင့်လည်းကျွန်တော်တို့ခုနပြောတဲ့အကူအညီမျိုးတွေအဲရှိလာတာဖြစ်တာပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကိုများများတကယ်ဆောင်ရွက်ပြီးတော့တကယ်ပြည်သူလူထုတကယ်အရေးကြီးမကြမ်းအောင်ခုနပြောတဲ့ no one left behind လို့နော်အဲ့ဒီ do no harm လို့ဒီ principle တွေနဲ့လည်းကိုက်ညီပြီးတော့နိုင်ငံတကာလူသားချင်းစာနာတဲ့အကူအညီပေးတဲ့အခါမှာဆောင်ရွက်ရမယ်အဲလုံထုံးလုံကြီးတွေရှိရဲနောက်တစ်ခါကျတော့ဒီနိုင်ငံတကာအကူအညီပေးတဲ့ community actors တွေရဲ့လုတ်ကန်ရမယ် standard ဆိုစံနှုန်းတွေရှိတကယ်မြေပြင်မှာဆောင်ရွက်နေတဲ့အဖွဲ့အစည်းတွေမှာလည်းသူတို့စံနှုန်းတွေနဲ့သူတို့ကူညီရတာဖြစ်တယ်အဲ့ဒီစံနှုန်းတွေဟာအင်မတန်ကောင်းတယ်ဒီစံနှုန်းတွေနဲ့ကိုက်ညီအောင်နိုင်ငံတကာအဖွဲ့အစည်းတွေကလည်းကူညီနိုင်ဖို့ဟိုဒီစံနှုန်းသတ်မှတ်ချက်တွေနဲ့ကူညီနိုင်ဖို့ကြိုးစားပေးပါလို့ပြောချင်တယ်ပေါ့နောက်တစ်ခုထပ်ပြောချင်တာပြည်သူပေါ့နော်ဒါအကြီးကအရေးကြီးဆုံးပြည်သူပဲကျွန်တော်တော်လိုင်းကြီးကပြည်သူတော်လိုင်းကြီးဖြစ်တော့ပြည်သူကအရေးကြီးတယ်ထပ်ပြည်သူတွေအနေနဲ့လည်းလက်ရှိမှာကြုံတွေ့နေရတဲ့ဖြစ်ရပ်ဆိုးတွေကအဓိကတည်းရခံကတော့အာနာယူစစ်ကောင်စီပေါ့နော်ဒါကြောင့်မလို့ပြည်သူရန်သူတဖွဲ့သဘောထားပြီးဆက်ပြီးတော့ဒီဖိနှိပ်ချုပ်ချယ်တာတွေနှိမ့်ဆက်ညှဉ်းပန်းတာတွေရှိနေတော့ဒါတွေကိုပြီးပြောက်သွားဖို့ဆိုတာကကျွန်တော်တို့ဆက်လက်ပြီးတော့အခုကျွန်တော်တို့ဆောင်ရွက်နေတဲ့တော်လန်ရေးလမ်းစဉ်ကြီးမှာပေါ့နော်ဆက်ပြီးတော့အပြီးတိုင်ချိန်မုံနိုင်ဖို့နောက်တစ်ခါတကြောပြန်ဒီလိုမျိုးအဖြစ်ဆိုးတွေမဖြစ်နိုင်ဖို့ကြိုးစားအားထုတ်ဖို့အဓိကဖြစ်တယ်အဲ့တော့ဒီကာလကလည်းဒါကိုကြိုးစားအားထုတ်နေတာဖြစ်တဲ့အတွက်ကြောင့်ဒီအချိန်မြင့်လာတဲ့အမြပေါ့နော်ဒီအချိန်မြင့်လာတဲ့အမြဒီအဲ့လိုဆောင်ရွက်တဲ့နေရာမှာဒီကွနာစစ်ကောင်စီနဲ့သူရဲ့လက်ပါစီတွေရဲ့အဲ့လူတစုရဲ့လက်ကွက်ထဲကိုဝင်ဝင်သွားဖို့အထူးတတိထားဖို့ပြည်သူတွေအနေနဲ့လည်းလိုပါတယ်လို့အဲ့လိုမျိုးပြည်သူတည့်ရလုံးဝတကယ်လူလာတဲ့ကွနာကအဓိကပန်းနိုင်ပေါ့ကျွန်တော်တို့လူချင်းနဲ့ပန်းနိုင်ဆရာနာရှင်အာနာရှင်စနစ်အမြင့်ဒီပျောက်ဆုံးပြီးတော့ဒီလိုမျိုးဒေါကတွေတကြောပြန်မလာတဲ့နီလန်းတွေအတွက်ကိုပြည်သူတွေကကြိုတင်ပြင်ဆင်ဆောင်ရွက်ထားတဲ့ကိစ္စတွေလည်းလုပ်ဖို့လိုသလိုအခုလိုက်ပါဆောင်ရွက်တဲ့အခါမှာလည်းခုနပြောတဲ့အထူးသတိထားဖို့လိုတယ်ပေါ့အဲ့တော့ပြည်သူတွေလိုက်ပါဆောင်ရွက်တဲ့နေရာနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီလူထုကနေပြီးတော့လိုက်ပါဆောင်ရွက်တဲ့ကိစ္စတွေပေါ့လူထုလက်ဆွဲဆိုတော့လေဒါတွေရာလဲကျွန်တော်တို့အနေနဲ့အဲဒီပြည်သူတွေကိုအသိပေးဖြန့်ဝေအဲစီယုံဆောင်ရွက်ထားပြီးသားရှိတယ်ပေါ့ပြည်သူတွေကိုယ်တိုင်ကပါဝင်ပြီးတော့ဆောင်ရွက်တဲ့ကိစ္စပေါ့နော်ဒါပြည်သူတွေကအနေရကင်းကင်းနဲ့နေထိုင်နိုင်တဲ့နီးလမ်းပေါ့ကိုအန်ရဲ့ကင်းမှသူများကိုကူညီနိုင်မယ်ကိုလုံကြုံမှသူများလုံကြုံအောင်လုပ်နိုင်မယ်နော်ဆိုတဲ့အတွက်ကြောင့်အဲ့ဒီနီးတွေကိုသိပြီးတော့ဒီဆောင်ရံရှောင်ရံနေနဲ့အန်ရဲ့ကင်းကင်းနဲ့ဒီဒေါ်လန်ရေးမှာပါဝင်နိုင်ဖို့လိုပါတယ်လို့ဒါအတွက်ကလည်းပြည်သူကအမြဲတမ်းဒီအဲဒီနားမျက်စိဖွင့်နားစွန့်ပြီးတော့နေကြဖို့နဲ့ဒီဒေါ်လန်ရေးအင်အားစုတစ်ခုလုံးမှာပြည်သူအင်အားဟုတ်တာအကြီးကထားတာမလို့ပြည်သူအင်အားနဲ့တော်လိုင်းအောင်မြင်နိုင်ဖို့ဆက်လက်ယူဆသွားကြဖို့ကျွန်တော်အနေနဲ့ပြည်သူကိုတိုက်တွန်းလိုပါတယ်ပတ်မိုးကူညီမှုအပိုင်းမှာတော့ကျွန်တော်တို့ကပြည်သူအစိုးရဖြစ်တဲ့အတွက်ကြောင့်အမြဲတမ်းပြည်သူကိုစာနာပြီးတော့နော်ထောက်ထားပြီးတော့ကျွန်တော်တို့ကူညီတာတွေတော့အတက်နိုင်ဆုံးယူဆပြီးတော့အခက်အခဲတွေကြော်ထားပြီးတော့ဆောင်ရွက်နေပါတယ်ကျွန်တော်ဒါကြောင့်မလို့ကျွန်တော်ဒီအရေးတော်ပုံကြီးကတော့ကျွန်တော်တေချာပေါက်ပြည်သူနဲ့လက်တွဲမဖြုတ်ဖဲနဲ့နော်ဒီအနှောက်အယှက်တွေကိုကြော်လွှားနိုင်မယ်ဆိုတေချာပေါက်အောင်မြင်နိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်အခုလိုကျွန်တော်တို့ PPTV ကိုအချိန်ပေးပြီးတော့ဖြေကြားပေးတယ်လူသားချင်းစာနာထောက်ထားရေးနဲ့ VN ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်ကြီးကိုကျွန်တော် PPTV ကအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်လည်းကျေးဇူးတင်ပါတယ် PPTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PPTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Messi မနဲ့ GGV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်